အားလုံးမင်္ဂလာပါကျွန်တော်ကတော့ Critical Appraisal Research Area ရဲ့ founder ဒေါက်တာဝင်းခိုင်ဖြစ်ပါတယ်ကျွန်တော်က Building Graphs in SPSS ဆိုတဲ့ခေါင်းစဉ်နဲ့graph မျိုးစုံကို SPSS မှာဘယ်လိုဆွဲမလဲဆိုတာကိုရှင်းပြနေတာဖြစ်ပါတယ်ဒီနေ့ကျွန်တော်ရှင်းပြပေးမယ့် graph ဒီနောက်တစ်ခုကတော့ simple line graph ဖြစ်ပါတယ်line graph တစ်ခုပေါ့line graph တစ်ခုကိုကျွန်တော်တို့ဘယ်လိုဆွဲမလဲဘယ်ချိန်မှာဆွဲမလဲပေါ့ဘယ်ချိန်မှာဆွဲမလဲဆိုရင်တော့ နံပါတ် 1ကျွန်တော်ရဲ့ observation categorical discrete variable ရဲ့ observation ကိုကျွန်တော်တို့ line graph နဲ့ပြလို့ရတယ်နံပါတ် 2 continuous variable ကိုပဲကျွန်တော်တို့ကline graph နဲ့ပြလို့ရတယ်ပေါ့ဒါမှမဟုတ်ရင်ကျွန်တော်တို့relationship between two continuous variableအဲ့ဟာကိုပဲကျွန်တော် line graph နဲ့ပြလို့ရတယ် trend ပြီးကျွန်တော်ရှာခြင်းသုံးပါတယ်two continuous variable trend ပြီးရှာခြင်းကျွန်တော်သုံးမယ်နောက်ဆုံးcategory တစ်ခုနဲ့ continuous တစ်ခုကိုကျွန်တော်ရှာခြင်းပဲသုံးတယ်အဲ့ချိန်မှာရွေချက်ကတော့ကျွန်တော်ရဲ့ pre post trend ပြီးတစ်ခုကိုရှာခြင်းပေါ့so ဒီ line graph မျိုးကိုကျွန်တော်ကအခု SPSS မှာပြုလုပ်ပြမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ဒီ SPSS ကိုင်ပြီးတော့မှinstall လုပ်လိုက်ရင်ပါလာတဲ့နမူနာ sample database ရှိတယ်အဲ့ database ကကျွန်တော်customer ဆိုတဲ့database ကိုကျွန်တော်ဖွင့်လိုက်ပါမယ်customer database ကိုကျွန်တော်ဖွင့်ပြီးတဲ့အခါမှာပထမဆုံးကျွန်တော်တို့ discrete variable တစ်ခုရဲ့ကျွန်တော်တို့line graph ကိုပြောပါမယ်ထုံးစံတိုင်း chart လေးက chart ပြတော့ပြီးရင်တော့ကျွန်တော်တို့ okayဆွဲကန်ဒီမှာ reset လုပ်တယ်ကျွန်တော်အခုဆွဲချင်တာ line graph symbol line graph ဆိုတော့ symbol line graph ကိုရွေးပါမယ်ပြီးရင်တော့ကျွန်တော်တို့discrete variable တစ်ခုပေါ့education ဆိုတဲ့ discrete variable တစ်ခုကိုကျွန်တော်ယူလိုက်မယ်ပေါ့ဒါဆိုရင်ကျွန်တော်ရဲ့ line graph တစ်ခုထွက်လာမယ်ထုံးစံတိုင်းပဲဒီ line graph ကို count နဲ့ဆွဲချင်တာ percent နဲ့ဆွဲချင်တာပေါ့ကြိုက်လို့ဆွဲလို့ရတယ်အခုတော့ကျွန်တော် count နဲ့ဆွဲမယ် okay လို့ပြလိုက်ရင်ဒါကျွန်တော်တို့count ကိုပြထားတဲ့ line graph တစ်ခုပေါ့အဲ့ဒါကိုကျွန်တော် variable တက်ချင် double click လုပ်လိုက်မယ်ပြီးရင်ကျွန်တော်က variable တက်ပြလိုက်မယ်ဒါဆိုရင်ကျွန်တော် count နဲ့ဆွဲထားတဲ့ discrete variable တစ်ခုကိုကျွန်တော် line graph ဆွဲလိုက်တာဖြစ်ပါတယ်so ဒါ count နဲ့ဆွဲပဲပေါ့percent နဲ့ပဲပြောင်းဆွဲလို့ရတယ်ဒါနံပါတ် 1 discrete variable တစ်ခုကိုကျွန်တော် line graph ဆွဲတာပေါ့နံပါတ် 2ကျွန်တော်တို့ဘာဆွဲလို့ရလဲဆိုတော့ continuous variable တစ်ခု line graph ဆွဲလို့ရတယ်continuous variable တစ်ခုဆွဲမယ်ကျွန်တော် reset ပေးလိုက်မယ်ပြီးရင်ကျွန်တော် line graph ဆွဲမယ်ဒီခါကျွန်တော် continuous variable ဆိုရယ်ကျွန်တော် year of education ဆိုတဲ့ continuous variable ကိုကျွန်တော်ဆွဲမယ်ပေါ့year of education ကိုကျွန်တော်ထည့်လိုက်မယ်ပြီးရင်ကျွန်တော် continuous variable တစ်ခုဆွဲမှာဖြစ်တယ်ဆိုပြီးတော့ပေးလိုက်ရင်ဒါကျွန်တော် year of education ကိုကျွန်တော်ဒီ mean SDE မှာဖော်ပြထားတယ်ဒါfrequency နဲ့ဒါပြထားတာပေါ့so this is a year of education နဲ့ continuous တစ်ခုကိုကျွန်တော် line graph ဆွဲတာဖြစ်ပါတယ်တကယ်တော့ကျွန်တော် line graph ကိုကျွန်တော်အသုံးကတော့များပြီး trend ကိုပြခြင်းပို့ပြီးတော့ဆွဲပါတယ်အဲ့တော့ဒီ variable တစ်ခုချင်းစီပေါ့ continuous ဆိုvariable တစ်ခုချင်းစီဒီ discrete လို့ကတော့များဖြင့် bar graph ပြီးဆွဲရများပဲပေါ့so line graph ဆွဲရတဲ့ရွေးချက်မှာ trend ကိုသိချင်တာဖြစ်ပါတယ်အဲ့တော့ trend ကိုကျွန်တော်ဘယ်လိုဆွဲမလဲဆိုရင်ကျွန်တော် line graphဒီခါကျွန်တော်year education level education ပေါ့level education ကိုကျွန်တော်line graph တစ်ခုdiscrete variable တစ်ခုပေါ့ဒါမှမဟုတ်ရင် year education continuous တစ်ခုကိုကျွန်တော် x axis မှာထားလိုက်မယ်ပြီးရင်ကျွန်တော် y axis မှာကျွန်တော်တို့ household income ပေါ့ income ကိုကျွန်တော်ကမလုပ်မယ်ဆိုတော့ y axis မှာထားလိုက်မယ်ပြီးရင်တော့ကျွန်တော် value ပိုင်းဆွဲမယ်ဆိုရင်တော့ဒီ value ဒီကျွန်တော်ဘာဖြစ်မလဲဆိုတော့အချစ်တွေနဲ့ကျွန်တော် value တစ်ခုထွက်မယ်ပေါ့အဓိပ္ပာယ်ကတော့
education နဲ့ကျွန်တော် household income နဲ့ education များရဲ့ household income များလာပြီပေါ့အဲ့တော့တဘောပေါ့နော်ဒါပေမဲ့တကယ်မှပို့ပြီးပေါ်မြင်လာဒီဘက်ကကောက်နေဆိုရင်တိတ်မပေါ်မြင်ဘူးဘာလို့ရမလဲဆိုတော့ဒီဘက်ကကျွန်တော်ရဲ့ y axis ကိုကျွန်တော်တို့ကနော်ကောက်အစားပေါ့ value အစားကျွန်တော် mean value ပြီးမဲ့ဆွဲပိုင်းပို့ပြီးတော့တင်တော့သွားမယ်ပေါ့နော်ဆိုတော့ဒါပညာရေးရဲ့ education နဲ့ဟိုဘက်က mean value ရော household income နဲ့နှစ်ခုရဲ့ trend ကိုကျွန်တော်ရှာချင်တဲ့ချိန်မှာဆွဲလိုက်ရပေါ့နော်ဒါဆိုရင်ဘာအဓိပ္ပာယ်ရလဲဒီမှာ education များတာနဲ့အမျှနော်ဒီမှာ household income ကလည်းများပါပဲထို့ကြောင့်သူတို့နှစ်ခုရဲ့နော် linear trend တစ်ခုရှိတယ်ဆိုတာမျိုးကိုကျွန်တော်တို့ line graph နဲ့ပေါ်ပြလို့ရတဲ့အဓိပ္ပာယ်ရှိပါတယ်เนาะဒါဆိုရင်ဒါကျွန်တော်ရဲ့ continue နှစ်ခုမှာတစ်ခုကိုကျွန်တော်ကเนาะ continue အတိုင်းထားပဲတစ်ခုကိုကျွန်တော်က mean value နဲ့ကျွန်တော်ဆွဲပိုင်းလို့ရှိရင် line graph เนาะဒီ trend တစ်ခုကျွန်တော်ကတွေ့ရမှာဖြစ်ပါတယ်เนาะဆိုတော့ this is a trend ကိုကျွန်တော်သိကြည့်ကျွန်တော်ဘယ်လိုဆွဲမလဲဆိုရဲအကြောင်းအရာပေါ့เนาะdiscrete continuous that means the relationship between two continuous and explore a trend ပေါ့နော်နောက်တစ်ခုကကျွန်တော် pre post trend တစ်ခုကိုကျွန်တော်က category တစ်ခုနဲ့ continuous တစ်ခုနဲ့ဆွဲမယ်ဆိုရင်ဘယ်လိုဆွဲမလဲပေါ့နော်ဆိုတော့ဒါမျိုးကိုကျွန်တော်နော်နောက်ထပ် database တစ်ခုနော် SPSS file တစ်ခုဖွင့်မယ်ဥပမာနော်ဒီခါကျွန်တော်နော် customer နော် customer ရဲ့နော် database အပြင်ကျွန်တော်နော်နောက်ထပ် catalog တစ်ခုပေါ့နော် catalog variable တစ်ခုကိုကျွန်တော်ဖွင့်လိုက်မယ်ပေါ့နော်ခုနဖွင့်ထားမယ်ပြန်လာမယ်ကြည့်ပါအောင်ဆိုတော့ကျွန်တော် recently used data မှာဒီမှာ catalog နော် catalog database okay ကျွန်တော် continue open catalog နော်catalog database တစ်ခုကျွန်တော်ဖွင့်လိုက်မယ်ပေါ့နော်ဒီကောင်ဖြစ်မယ်နော်ဆိုတော့ catalog database အခုဖွင့်လိုက်မယ်ဒီမှာကျွန်တော်ဘာပါပဲဆိုရင်ဒီမှာ last invite နှစ် invite နော် date invite ကျွန်တော်ရောင်းရမယ်ရောင်းအားပြီးပါတယ်ပေါ့ jewelry အဲ့တော့ကျွန်တော် last invite jewelry ရဲ့ရောင်းအားပြီးကိုကျွန်တော်ဆွဲကြည့်ချင်တယ်ပေါ့နော်ဆိုတော့ last ဒီကျွန်တော် discrete and then ကျွန်တော် jewelry continuous ပေါ့နော်အဲ့တော့ကျွန်တော်ဒီခါ chart ပြတော့တစ်ခုကိုကျွန်တော်ဆွဲမယ် line graph ပြီးကျွန်တော်ဆွဲမယ်အဲ့တော့ကျွန်တော်ရဲ့နော် x axis မှာ la နော်ထည့်မယ် y axis မှာကျွန်တော်ရဲ့နော် zero jewelry ကိုထည့်မယ်ပေါ့နော်ဆိုရင်ဒါ la right ကျွန်တော်တို့နော် jewelry ရောင်းအားမျိုးကိုကျွန်တော်ကဘာလုပ်လဲဆိုတော့ trend တစ်ခုရှာပေါ့နော်ဒါမျိုးကြီးတွေ့အဲ့တော့ဒီ graph ကိုကျွန်တော်ကမြင်တောင်ပေါ့နော်မြင်တောင်မှာပဲဆိုတော့ဒါပြီး January စပြီးရောင်းအားပြီးရနော်မတိမတာပဲရှိပြီမဲ့ဒီမှာ7ပိုင်းရောက်ရင်ဒိန်းဆိုထောင်တက်သွားပြီပေါ့နော်ဒါမျိုးကိုကျွန်တော်ကြည့်ရှုရဘူးမြင်တောင်ကျွန်တော်က graph view ကိုအနေငယ်ပြောင်းမယ်အော်ဒီမှာကဏ္ဍလေးရန်ပြီးတော့နော်များနေတဲ့အတွက်ကျွန်တော်တို့တက်အမကိန်းကိုနော်ဖြုတ်လိုက်မယ်တက်အမကိန်းမထားတော့ဘူး and then ကျွန်တော်တို့နော်ဒီ January February March April နော်ဒါမျိုးကိုကျွန်တော်ပါ view ပြီးကျွန်တော်ပြောင်းလို့ရတယ်နော်တစ်ကိုတစ် view မှာဖြတ်ပြီးတော့ January နော်နှစ်ကိုနော်ဖြတ်ပြီးတော့ February စပြီးကျွန်တော်ဘာလို့ရလဲဆိုတော့ပြောင်းရတယ်နော်ဆိုတော့ကျွန်တော်7မှာတိတတာပြောင်းလဲသွားတာဖြစ်တဲ့အတွက်7ကိုကျွန်တော်ကနော် October ပေါ့နော်October မှာတိတတာပြောင်းလဲသွားတယ်ဆိုတော့ဒီ7ဆိုတဲ့နေရာမှာကျွန်တော် right click ပြီးကျွန်တော်လုပ်လိုက် right click လုပ်ပြီးအဲ့7မှာကျွန်တော်နော်ဒီ 8 reference line တစ်ခုကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ထည့်လိုက်မယ်ပေါ့နော်အဲ့တော့ထည့်ကြမယ်လားကကျွန်တော်7မှာကျွန်တော်ထည့်မယ်ပေါ့နော်7မှာကျွန်တော်ထည့်မယ်ပြီးရင်အဲ့ line လေးကိုကျွန်တော်ကနော်မြင်တောင်လို့ကျွန်တော်အနီရောင်လေးပြောင်းလိုက်မယ်ပြီးရင်ကျွန်တော်တော့ပြီးနဲ့တော့လိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်နော်ဘာဖြစ်သွားလဲနော်7မှာကျွန်တော်ရဲ့ line trend လေးတစ်ခုပေါ့နော်ဒီ pre နဲ့ post ပေါ့ဒီ pre မှာဥရဲ့နော်ဒီ trend လေးကနော်ပုံမှန်နော်အသက်ကြာရှိနေပြီမဲ့ October ပဲရောက်တော့ day ဆိုပြီးထောင်တက်သွားပြီဆိုပြီးတော့ကျွန်တော်တို့ဟာမှာကြည့်ရှုကိုကျွန်တော်တို့မြင်တော့အောင်ကျွန်တော်ဒီကို trend ကို pre post နဲ့ကျွန်တော်ဆွဲဖို့ရတယ်ပေါ့နော်ဒါကိုကျွန်တော်က show the category of the နော်ဒီ pre post trend continue by category ကိုကျွန်တော်ပေးထားပါတယ်နော်ဆိုတော့
line grab ကိုဆွဲတဲ့နေရာမှာနော်အသုံးဝင်ပုံလေးကိုကျွန်တော်ပြောပါတယ်နော်ဆိုတော့အများစုတော့ one variable ပဲဆွဲပြီးမရှိပါဘူး line grab ဒီများအဖြစ်တော့နော်ဒီ training agent မှာလည်းခေါင်းဒါမျိုး pre-post ကိုပြချင်တော့လည်းခေါင်းအဲ့လိုအခြေအနေမျိုးမှာကျွန်တော် line grab ကိုဆွဲပါတယ်နော်အားလုံးဆွဲကြည့်ပါအဆင်ပြေပါစေကျမ်းမာချမ်းသာပါစေ